အလုံးမဲမင်္ဂလာပါရှင်ကျမဒီနေ့ဖတ်ပြပေးမယ့်ဝတ္ထုတိုလေးကတော့စာရေးဆရာမမေစုရေးသားထားတဲ့အချစ်ဦးရဲ့ဂျင်းချက်ကက်လေးဆိုတဲ့ဝတ္ထုလေးပဲဖြစ်ပါတယ်ရှင်ကျမမေအပ်ပါအချစ်ဦးရဲ့ဂျင်းချက်ကက်လေးအပိုင်း12ကျွန်တော်တို့ရက်ကွက်ထဲရှိအိမ်တိုင်းနီးပါးတွင်စင့်အိုးဖို့တိုက်ကားထွက်သောအိမ်အသုံးအဆောင်စုံနှဖာစီများကိုသာရောက်ကြသည်စင့်ဖျားပန်းအိုးအမွှေးတိုင်ခွက်စီမီးခွက်ဖျောင်းတိုင်ခွက်စင့်ရီအိုးအင်တုံရင်နွေးခရာရွေနွေးခွက်စားအိုးငပိအိုးများထွက်သည်စင့်လုပ်ငန်းဖြင့်အသက်မွေးကြသောကြောင့်ငလိုက်ချောင်းတထားအနီးရှိချမ်းအေးရက်ွက်ကိုစင့်အိုးဖို့တိုက်ရက်ွက်ဟုလည်းခေါ်ကြခြင်းဖြစ်သည်ပြင်မနာမြို့တွင်ရေအိုးတာအိုးများတက်တက်ထွက်သောရွှေအိုးဘုခေါ်အိုးဘုတိုက်ရက်ွက်လည်းရှိပါသေးသည်ကျွန်တော်တို့ရက်ွက်ထဲတွင်အိုးမလုံတတ်သူများကမောင်းထောင်ကြသည်မြေချကူသည်နှက်ပြီးသားမြေကြီးများကိုလုံးနေခြင်းတဲ့ခြင်းထိုအလုံများကိုလှုပ်ကြသည်မြေကြီးမောင်းထောင်လည်းရှစ်ပြည်ဝင်လေးတောက်တန်ဘုံများဖြင့်ချိန်ပြူ၍ထောင်ကြသည်အိုးလုံတတ်သူများကအိုးများကိုရာချီလှုပ်ကြသည်အိုးတရာလှုပ်လင်မိမြရမည်အိုးနှရာလှုပ်လင်မိမြဟု၍ပုတ်ပြက်လှုပ်ကြသည်အိုးများများလှုပ်နိုင်လင်လှုပ်ပေးနိုင်သလောက်ငွေရပါသည်ဆက်အတုံးအဆောင်အိုးခွက်များပြုတ်လို့ရရင်လည်းအစင်စင်ရှိသည်အိုးကိုမြေစေးခွှွန်စေးဖြစ်တာလှုပ်ရပါသည်ထိုမြေစေးွှွန်စေးကုံချမ်းများကိုရရန်တပြေတန်းကြက်တဲမြေစေးများကိုဝယ်ရ၏မြေဆေးတော်ဝယ်ရသောရွာခံလူများကတက်တဲမြေဆေးများကိုဒူးရောင်ကြပါသည်၎င်းတို့သည်ယခင်ကမေလှရီတို့အိမ်သို့နွားလဲများဖြင့်မြေဆေးများလာပို့ကြတော်လဲနောက်ပိုင်းတွင်ထော်လာကြီးပစင်းကောင်းလေးများဖြင့်မြေဆေးလာချကြသည်ကိုတွေ့ရသည်မေလှရီတို့ဖိုးအိမ်သို့မြေဆေးရောက်ပြီးဆိုပါကယောက်ျားလှုပ်သားများကမြေဆေးများဝိုင်းဝန်းချကူကြသည်ပရမအဆက်အနေဖြင့်မြေဆေးကိုနေပူလှမ်းရသည်အဖွားနှင့်တတော်မျိုးကနေလှမ်းပြီးသားမြေခဲများကိုမောင်းနှင်ထောင်းကြပါသည်အဖွားသည်မြေထောင်းလဲရသည်အိုးလှုပ်လဲရသည်ပန်းဆွဲချော်လူလဲဖြစ်ပါသည်ဖြဲဆိုလဲအဖွားဘဝဤ၄ပုံ၃ပုံခန့်ကိုဤအိုးလုပ်ငန်းတွင်သာနှင်မြုပ်ခဲရသောကြောင့်ဖြစ်သည်တော်တော်မျိုးသည်လည်းမေလှရီတို့အိမ်တွင်ဒီမေတို့အဖွားတို့နှင့်အတူပင်နိုင်အလုတ်ဆင်းသည့်သူဖြစ်ပါသည်တော်တော်မျိုးကမောင်းတံကိုထိတ်ဖြားမှနေ၍ခြေထောက်နှင့်နင်းပေသည်အဖွားကမောင်းစုံနဘေးတွင်နေ၍မကြေသေးသည့်မြေခဲများကိုမောင်းစုံထဲသို့တွန်းထည့်ပေသည်မောင်းထောင်းပြီးရသည့်ပြုတ်ဆမြေများကိုဒီမေနှင့်အခြားအတော်ကြီးများကတန်စကားစိတ်ဖြင့်ဝိုင်းဖွဲ့အမှုတ်ချကြရပါသည်စကားပေါက်မှစစ်ကြလာသောမြေအမှုတ်ကိုရေကန်ပုံစံတည်၍အလဲထဲဖြဲထားရပါသည်ထို့နောက်မြေမှုန်ကန်ထဲသို့အချိုးကျအတိုင်းအတာဖြင့်ရေဖြဲရပါသည်ရေဖြစ်ပြီးလည်းနဘေးရှိမြေမှုန်များကိုရေကန်ထဲသို့ဖိုးကျဖုံးကြပါသည်ရေစိန်၍မြေနှက်သည့်အစင်းဟုခေါ်ကြောင်းသိရပါသည်မြေနှက်သည့်နေ့တွင်မောင်းထောင်းစကားချကံတဲသည့်အလုတ်သာလှုပ်ကြပြီးညနေရောက်လင်အလုတ်သိမ်း၍အိမ်ပြန်ကြသည်မြေကိုတညကောင်းကောင်းနှက်ရပြီးနောက်နေ့မှသာအလုတ်ပြန်စကြရပါသည်နောက်တနေ့မနေ့လုပ်ငန်းစကြရဝဲမနေ့ညကရေဖြည့်နှက်ထားခဲ့သောမြေကြီးများကိုပြင်ပြားပေါ်သို့တင်၍ခြေထောက်နှင့်နှင်းကြပါသည်လက်ဖြင့်လုံးကြနှဲ့ကြနှိပ်ကြပါသည်လုံးနေပြီးသောမြေကြီးများမိတ်ကပ်သားလေးကဲ့သို့နူးညံ့လာမှသာအိုးလှုပ်ရန်စကန်ရပါသည်ညီနှက်ပြီးသားများကိုမိမိလိုချင်သည့်ပုံစံအပြားလိုက်ဖြစ်စေအလုံးလိုက်ဖြစ်စေပြုလုပ်၍ထားသူမိနေရာသို့တည်ယူကြပါသည်တည်ယူလာသောမြေတုံးအပိုင်းများကိုအထက်လိုက်ဆင့်ပုံ၍ပလတ်စတစ်အကြီးစများဖြင့်ဖုံးထားရပါသည်အိုးလှုပ်မိသူများကမြေကြီးထားသူရနေရာတို့လာ၍လက်တန်သူကတန်တလောက်
Dabu long can she me, ye don't lemia appear, pay you, Jayadi. You be dim ye miago, Pim bought in yue, John long the ghetto, John ne the ghetto, ye ne yue, a ta jassi ya, tassin long ne piamadi. Now song a sen long ne be dam ye miago, Mimi long me o a yue sapo moody yue, septin a day a tea boring moody yue, o day long me so ne, ye long she she de de. Uji lo mi so ne, ye long tok tok tutu, bong tuen jabadi. Bong tuen bi dim ye don go, o lo di, len lo sep yen wai bodo, den ya madi. Sep yen so di ma, din wai out drain, bo te ta do lene, len lo ya do sep yen pi yi. Sep yen kindu in a bay drain, o to lam yi, din tem ya go, ju cha. Din chashim ya go, ju cha tadi. Olo be ye, nebu tolayadi, tin chatti. Pier a jade around can she be, a shema, let the nine pier, lean up be shitty. Ban o sole, alone a second, sasang glimia see ye, den lan ninety. Sang a be o sole, say o la ne den, pietwa daddy. Olo do needwe, ye tetado, say in don a daily she eat.In don't need a do, let a poaza a wood pally bar dwell ye tetadi. The cardale, sub boring, lay near the ogu, ye so tado a wood pally pie gang ye a chort that daddy. True bien, let lee say can she me, don't then leave ule, nine long jolly ne dwell chibi, ye ma saita daddy. Sub boring, o a pie bon bo dwelling, out say ma, nine long jolly ne pialidy.Pier be the ogle, let pier majuri, din chapo do, si la yadi. Dimini a paga attain a sammenda doja, o pia yarin, out chain ni la e. Din chapo rin, o miasi bibi sobaga, adi lugo a guni down yue, nipure, tolan kain jadi. Nipulanta di o mia, tan dwale, a lapen sweyadi. Design po yue, mimi luchendi, bamya.She lie mia, a don't a dead, a new a kemia tie, bambon sway ninety. O boring, ban sway ya night, mew pew ding we sway yaddy. Jump the mo boring, sigh ye the mew pew mew mohobe, ban sway the mew pew that the way yaddy. Where be lay, mew pew jang wo tang we, she pie nya day say yaddy. Ye say be the yet joma, lada galimia go, tame drilling.Pesapie, Tamemia sit with the ghetto, Big Barley Pie, she tape your winny, me pew pipin yago, sit tire, that tire di. Tralado, Nunya di me pew nemia neta, then sway ya body. Let no galego don't we, bonpo di ikashi di. Toglini chit chippy, bon sway di ikashi the ghetto, that down we pie, bonpo ben sway jadi miale shitty.Mimi say go say then chenai the mia, train lay train in the loo, lavadi. Ben swear be lay, o miago, ne to lay ya bian body. O miago, de ta chow tui say ya, a tear out, pin a bian, gound a bian, lay we, lan ja body. Chow lay, o miago, jo day we, poo a mia e, ain't out at day ma see we, the poo sam a picking, su sound ta ja body. O su sound chain thee.Tapet, Dumaho, say ye, jada body. A look the mam yadi. Poo aim yaga, tapet drain, the poor low nine jaddy. Poji po de huye, namu she be, see wap ye, a jeeze, low jaddy dumyaga, poji tau jaddy. The nine divine, did daily low di dumyaga, po did daily tau jaddy. Poo daily, nyakwechen ne, say chin sang achin trebi.普及了千里在看出的破户院挂喇叭的。我们个本帅比月的菩萨亚比手里拿的是那片我抱怨着朝路亚巴的。朝手的嘛是没撇的。没抱比到卡我们是一样出来是样朝路亚成撇的。朝也卡是也没路吧个就是我个没抱他的给到没没几片那没撇意。先天实验变成亚奈 ，battery 屋阿后面六二八的，开面配差比多 ，battery 屋阿看变亚这个
ပလိတ်ပြားများကိုထူထောင်၍အမှုတ်ချရပါသည်ချော်ထားရရင်စုံနှံပေးရှိလူကချော်ခဲချော်မှုတ်များကိုလက်ကလေးနဲ့ပတ်ထက်ပေး၍တန်ဆုံနှင့်ထောင်ရပါ၏ညီစေးထောင်းသည့်မောင်းဆုံကိုတန်ကြီးပွေဆုံဖြင့်လှဲတက်၍ထောင်ခြင်းဖြစ်သည်မောင်းထောင်းချိန်တွင်ဆုံသေးသူမြေထက်ပေးသူကတတိထားရပါသည်အခက်မတင်၍မောင်းဆုံရန်လင်ထိခိုက်မိသည်များလည်းရှိသည်အဖွားဆိုလည်းလက်တန်းလေး20ဖြတ်လိုက်ရသည့်အထိဖြစ်ခဲ့ရပါသည်မရှိသောမပြည့်စုံသောလူများ၏အကောင်တိုင်းရှိနေသည့်ခြေလက်အင်္ကာများကိုမစင်ချင်ချင်တတိမမူချင်းကြောင့်မလိုအပ်ပဲပေးဆက်ရသည်မှာမတန်ပါချေထူထောင်ပြီးသောချော်မှုတ်အကြည်များကိုပေါင်နာမှုတ်ကဲ့သို့ဖြစ်အောင်ပိတ်ပပားလေးခံကမှုတ်ချစကားချဖြင့်အမှုတ်ချရသည်ထို့နောက်မြေဖြူမှုတ်နှင့်ဆက်မှုတ်ကိုရေနှိရောကအချိုးကျဆက်ရသည်စုတ်တံကိုတုံး၍ပန်းဆွဲပြီးသားစုပုံထားသည့်အိုများကိုချော်လူးကြပါသည်ချော်လူသည့်နေ့တွင်အဖွားနှင့်တီမီသည်ထမင်းကိုကမန်းကဒန်းအပြေးအလွှာစားကြရသည်အိုးတဖို့စာအလင်မီရစေရန်တနေကုန်ချော်လူရတော်ကြောင့်ဖြစ်၏ဆင့်အယောင်သည်မီးဖုတ်ပြီး၍ထွက်လာလင်အဝါယောင်ဖြစ်သည်ဆင့်ရေလူပီးသားအိုများကိုမီးအရင်နာထားလင်မဲပါမည်မီးအလယ်လောက်တွင်ထားလင်ဝါပြီးမီးနှင့်ဝေးလင်အဝါဖြော့ယောင်ထွက်ပါသည်အစဲရောင်လိုချင်ရင်ဆင့်ရည်လူထားသည့်အပေါ်မှာအစဲရောင်လိုချင်ရင်ဆင့်ရည်လူထားသည့်အပေါ်မှာဒုဋ္ဌရည်ထက်လဲရပါ၏ဤအဆင့်ပြီးလင်ဖိုသေးသူထည့်ရန်အိုးများအဆင့်သေးဖြစ်နေ၏ဘယ်မိမနိုင်ဖမနိုင်တွေကငါ့အိုးတွေကိုတိုက်သွားကြတာလဲအားရနေကြလားဟမ်စက်ဘဲမစီတိုက်ရင်လည်းအိမ်ထဲမှာထိုင်နေပါလားဒီလောက်လမ်းအကျယ်ကြီးကိုရှောင်နှင်းပါလားသူဟာသူလွတ်လွတ်ကျွတ်ကျွတ်နေနေတဲ့အိုးတွေတောင်တိုက်သွားတယ်။တောက်ကမြဲမကလေးတွေလားလူကြီးတွေလားငါဆဲလိုက်ရ။အေးနောက်တစ်ခါငါမျက်စိနဲ့တအံ့မြင်ကြည့်မောင်းစုံနဲ့ထည့်ပြီးအကုန်အမှုတ်တစ်ပြစ်မယ်။မေလာရီဤစကလုံးချမ်းများတုံ့ရေးဆဲဆူချိန်မောင်းနေတန်ဖြစ်ပါသည်။ညနေမောင်းရီပြိုးချိန်အိုးများရုတ်သိမ်းနေစဉ်သူ့အိုးများပြက်စီနေသောကြောင့်ဒေါသပုံထနေရှာပါသည်။ကျွန်တော်နဲ့အားလို့ဒီအိမ်အောက်ထနိုင်ညနေစာထမင်းစားနေရင်တယောက်မျက်နှာတယောက်ကြည့်နေကြရပါသည်အားလို့ဤမျက်ဝန်းအရေးများကကိုကိုရေငါလောက်တာသာမေးလိုက်သည်တည်ပြီးဟုပြောနေတယ်လို့ပင်အားလုံးကျေးဇူးများရေးတင်ပါတယ်ရှင်